show performance rotate tu di ASEAN dwe ma shi de data chin music de ni no phle de so de adibyo tu po tat yak de di pwe ye yue chan ka bo le da mae le member ni ne ya le 3 yak be chan ni de lo lo sin ma bo no chan ro wa di ya ni bi lo virtual live ani ne be chan ro phyo pye khwin tu request lou like de tu ba ka le chan ro khwin pyu ba de a di virtual live ya ba de po lu ya de so ro a na me chan ro virtual live ka lou phit twa da ba ကျွန်တော်တို့အစကတော့လို့ကျွန်တော်တို့ကဒီပွဲအတွက်ကောကျွန်တော်တို့ဘန်အတွက်ကော management လုပ်ပေးတဲ့အကိုတယောက်ပေါ့ကိုသက်စော်ပေါ့ကိုသက်စော်ကနေပြီးတော့သူဆက်သွယ်ပေါ့အဲစင်ကာပူမှာဒါမျိုးအာဆီယံနဲ့ပတ်သက်တဲ့နိုင်ငံတွေကိုအကုန်လုံးဖိတ်ခေါ်ပြီးတော့အဲတချင်းနေဖလှယ်မယ်ပေါ့အဓိကတော့သူက show performance ဆိုတော့တဲ့သူကဒီအာဆီယံတွဲမှာရှိတဲ့ဒေသချင်း music တွေနှီးနှောဖလှယ်တယ်ဆိုတော့အဓိပ္ပာယ်ကပိုတက်ရောက်တယ်ဒီပွဲရဲ့ဒီရွေးချက်ကပေါ့လေအဲ့မှာကျွန်တော်တို့ပါဝင်မလားပါဝင်နိုင်မလားလို့ကန့်လန့်လာပေါ့အဲ့ရနေစပြီးတော့ဒီပွဲဖြစ်သွားတာပေါ့ဟုတ်ပါအဲ့ဒါဘယ်လောက်ကြာလဲဟိုကန့်လန့်တဲ့အချိန်နဲ့ဒီဘက်ကပွဲမှာပါတဲ့အချိန်နဲ့ဆိုတာကျွန်တော်တို့ဓာတ်ထဲမှာ3လလောက်တော့เนาะ3လလောက်တော့ကျွန်တော်တို့ပြင်ဆင်လိုက်တယ်ဟုတ်ပါ3လလောက်တော့ကြာပြီဟုတ်အဲ့တော့အဲ့မှာပါဟိုကြာတော့ဟိုသူကဟိုမှာလည်းသွားပြီးဖြောပြလို့ရတယ်လို့သိရတယ်เนาะအဲ့တော့သွားပြီးမဖြောပြဖြစ်တဲ့အကြောင်းပါဟုတ်အဓိကတော့ဟိုပါပေါ့လေကျွန်တော်တို့အခုတကယ်ရှိတယ်ဒီ velocity ပေါ့အခုလက်ရှိမှာကျွန်တော်တို့မှန်မှ9ယောက်ရှိတယ်တဲ့မှာမှာအာတကယ်လက်ရှိ current မှာလည်းကျွန်တော်တို့ run နိုင်တာလည်း3ယောက်ပဲရှိတယ်အရှိနေတယ်ပေါ့နော်အဲကျွန်တော်တို့ဂျန်နဲ့ညီကို2ယောက်ကလည်းဟိုအဝေးမှာရောက်နေကြတယ်ဆိုတော့အချောင်းချောင်းချောင်းမပါပြစ်လိုက်ဘူးဆိုတော့လေအဲ့တော့ဟိုဒီကာလမှာလည်းဟိုကျွန်တော်တို့ဒီတကယ်တကယ်တမ်းပြောရရင်တော့သွားချင်တာပေါ့စင်ကာပူကျွန်တော်တို့တကယ်ဟိုခုနကျွန်သူပြောသလိုပဲ music တွေကျွန်တော်တို့နီနော့ဖလေတဲ့ဟာဆိုတော့ဟိုကိုရီမှာကျွန်တော်တို့ရဲ့ဟိုဘယ်လိုပြောမလဲကျွန်တော်တို့တီထွင်ကြမ်းစထားတာတွေကျွန်တော်တို့လှပြခြင်းထားတဲ့ music လေးတွေရှိရင်လည်းကျွန်တော်တို့ချပြခြင်းနဲ့အဲ့မှာဆိုတော့ဒါမဲ့လည်း member အနေနဲ့ကလည်း3ယောက်ပဲကြံနေတယ်လောလောဆယ်မှာပေါ့နော်အဲ့လိုဆိုတော့ဟိုအခြေအနေအရရတွေလည်းရှိနေတယ်ဆိုတော့ကျွန်တော်တို့ဟာဒီကနေပြီးတော့ virtual live အနေနဲ့ပဲကျွန်တော်တို့ဖြောပြေးခွင့်သူ request လုပ်လိုက်တယ်သူတို့ဘက်ကလည်းကျွန်တော်တို့ခွင့်ပြုပါတယ်အာဒီ virtual live ရပါတယ်ပို့လို့ရတယ်ဆိုတော့အဲ့နာမှာကျွန်တော်တို့ virtual live ကလုပ်ဖြစ်သွားတာပါဒီမှာဆုံးကျွန်တော်တို့လိုအပ်ချက်ပေါ့နော်အငွေတေးဘိုင်းဆိုင်ရာကျွန်တော်တို့ support ကဟိုဘက်ကတခုမှမလာဘူးပေါ့နော်ဒါကျွန်တော်တို့ဘက်ကပဲ site ထုတ်ပြီးတော့အကုန်လုံးအစဆုံးပေါ့နော်လိုအပ်တဲ့ဟာတွေကိုကျွန်တော်ဒီဘက်ကနေပဲအဲအကုန်စူးစမ်းပြီးတော့အဲကုညီပေးတဲ့လူတွေရှိတယ်အစစအရာလူအားအကုန်ပေါ့နော်အဲ့လိုမျိုးအကုန်ကူညီလို့ဒီပွဲလေးကအဲဒီလိုမျိုး content တွေထွက်လာတာပေါ့နော်အဲအများကြီးပြင်ဆင်ရတယ်ကျွန်တော်တို့အဲမတူတဲ့ကျွန်တော်တို့ကိုကျွန်တော်တို့ challenge ဖြစ်တဲ့အရာတွေအများကြီးပဲပုံမှန်ကျွန်တော်တို့ဆိုဒီ Najat IM system နဲ့ကျွန်တော်တို့တခါမှမရင်နေဘူးမလုပ်ဘူးဒါပေမဲ့ဒီပွဲမှာ IM system ကိုစပြီးတော့တီးတဲ့လူတွေလည်းလုပ်တယ်ရိုက်ကူးရေးဖွဲ့ပါလို့တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရိုက်ကားတဲ့နေရာကကျွန်တော်တို့နေရာလေးက space လေးကအရင်ကျင်းတယ်။ကျင်းတော့ကျွန်တော် drum တန်နေဒီ instrument တန်နေက video ရိုက်တဲ့ကင်မရာတွေဝင်တာအစ video အဲ့အထဲမှာရှိနေတဲ့လူတွေကအစကျွန်တော်တို့ဘလို့မှဟိုရှင်းရှင်းလင်းမကြားဘူးနော်။အဲ့တော့အဲ့လိုကြားအောင်ကျွန်တော်တို့ Najat system နဲ့စသုံးတယ်။အဲပြီးတော့ကျွန်တော်တို့အဲ team တည်ဆောက်ရတယ်ပေါ့နော်။ကျွန်တော်တို့ audio team နဲ့ကျွန်တော်တို့နဲ့အဲတောင်းနဲ့တယောက်လိုနားလည်မှုရအောင်။တချင်းတိုက်တွေကအစရက်မများပြီးတော့ကျွန်တော်တို့ဒီပွဲမှာဆိုလဲအဲ special guest အနေနဲ့ကျွန်တော်တို့အတီးသမားနဲ့လောက်ရတာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ဟိုပုံမှန်ကျွန်တော်တို့အဲ band member လို့တီးတယ်လို့မျိုးမှုမျိုးပြန်ရအောင်ကြတော့အများကြီးပြန်ပြီးတော့အဲတရှင်းတိုက်ရတယ်ပေါ့နော်အဲ့ဒါတွေကကျွန်တော်တို့အတွက်တကယ် challenge ဖြစ်ပါတယ်လို့ဆိုရတဲ့အချိန်မှာကျတော့ကျွန်တော်တို့ကဟို virtual live ဆိုတော့ကျွန်တော်တို့ pre record ပေါ့နော်အဲ့လိုသဘောမှန်ပေမဲ့အာတကယ်တမ်းရိုက်ဖြစ်တော့လေအကုန်လုံးကလည်းကျွန်တော်တို့တကယ်ဟို live တီးနေရတဲ့တကယ်ကို live မှာ minute 30လုံးတစ်ခါတည်း direct တီးတယ်ဆိုတော့ one take ပေါ့နော်မျိုးရောအဲ့လို one take ပေါ့ one shot ပုံစံမျိုးကိုလည်းလူချင်တာလည်းပါတော့အကုန်လုံးကအဲ့ဒါကိုမဖြစ်ဖြစ်အောင်ကျွန်တော် rehearsal တွေမှာဒီမှာတချင်းတိုက်တာဒီ B1 studio မှာတိုက်ခဲ့တာတွေရောအစုံပေါ့လေအဲ့လိုဖြစ်အောင်လုပ်ခဲ့တာအာဖြစ်အောင်လုပ်ခဲ့တော့ဟိုဘယ်လိုပြောရမလဲchallenging လည်းဖြစ်တယ်ဟိုကျွန်တော်တို့တောင်းရောက်လည်းတော်တော်ကြည်နဲ့အားမှုတော်တော်ရှိတယ်အာကျွန်တော်အနေနဲ့ဆိုရင်တော့ကျွန်တော်
da di vlogs di ne sa join ဖြစ်တဲ့အချိန်မှာကျွန်တော်ဒီပွဲလေးอ่ะကျွန်တော်အတွက်ကတော့အာဒါသူတို့ ਨੇ ကျွန်တော်လုံးဝ matching အရန်ဖြစ်လာတယ်လို့လည်းခံစားမိတယ်ဟုတ်တယ်ကျွန်တော်လည်းနားထောင်ရတာတော်တော်လေးတော့ဟိုစီစီပတ်မှန်လေးရှိတာပေါ့ကျေးဇူးပါအဲ့တော့ဟိုပြီးတော့ဒီမှာခုနတကယ်ဟို live နေတဲ့ဟိုမှာပြန်လွှင့်တဲ့အချိန်မှာတော့နည်းနည်းဟိုဒါရာလေးတွေနည်းနည်းရှိတာလေးကြုံရတယ်เนาะယူရဘာမှမဟုတ်ဘူးလို့ပြောနေတယ်အဲဒီကတော့လို့ပြောရမလဲဖြစ်လေဖြစ်ထရှိတဲ့ချိုးရင်ချက်တွေပေါ့ဗျာဟိုဒါပေမဲ့ကျွန်တော်တို့လည်းမထင်တော့မထင်တော့ဘူးကောင်းတော့ကိုပါတော့ပြင်ဆင်ရရှိတာတော့အဆုံးပြင်ဆင်ရရှိတာပြင်ဆင်လာတယ်ဒါပေမဲ့ဖြစ်သွားတော့လေဟိုဖြစ်သွားတယ်တက်နစ်ကယ်အဲ့ဒါတက်နစ်ကယ်အဲ့ဒါဖြစ်သွားရင်အတွက်ဘလို့မှကျွန်တော်တို့ကလည်းဒီဘက်ကနေပြန်ပြင်ဆင်လို့မရအောင်ကျွန်တော်တို့ပေးလိုက်တဲ့ရုပ်ကောအတန်ရော quality ကအကောင်းဆုံးအနေထားတစ်ခုမှကျွန်တော်တို့ကပေးလိုက်တာဒါပေမဲ့တို့ဘက်ကဒီ progressing လွှင့်တဲ့အချိန်မှာတို့ဘလို့ technical error ဖြစ်သွားလဲတော့မသိဘူးပေါ့အဲ့တော့ကျွန်တော်တို့အဲ့ကိစ္စကိုလည်းပေးကနေလဲကျွန်တော်တို့တောင်းပန်ပါတယ်အခုလည်းထပ်ပြီးတော့ကျွန်တော်တို့အပေးနေတဲ့ငွေချင်းတွေမိတ်ဆွေတွေပေါ်လာတွေကိုလည်းကျွန်တော်တို့တောင်းပန်ပါတယ်နောက်ဆိုဒီထက်ပိုကောင်းအောင်ကျွန်တော်အမြဲတမ်းပြင်ဆင်နေပါမယ်ကျွန်တော်တို့ကတော့အရှာမမှုဘောเนาะဘယ်နေရာပဲဖြစ်ဖြစ်ပို့ပြီးတော့ကျွန်တော်တို့ကြိုးစားတယ်ကျွန်တော်တို့ဒီနိုင်ငံမှာကျွန်တော်ရှိနေတဲ့ music ကဒီလောက်အခြေအနေရှိတယ်ကျွန်တော်တို့artist တွေဒီမှာရှိနေတဲ့လူတွေအကုန်လုံးလို့ဆက်စူးစမ်းနေတယ်ဆိုတာလေးကိုကျွန်တော်ပြချင်တယ်ပြီးတော့ကျွန်တော်တို့ရဲ့ quality တွေကျွန်တော်တို့စူးစမ်းမှုတွေပေါ့နော်အဓိကအဲ့ဒါပါပဲအဲ့ဒါလေးကိုပဲဖြစ်စေချင်တာဖြစ်တဲ့အတွက်အိမ်မက်ကတော့ကြီးတာပေါ့နော်ဒီ ASEAN မှာမဟုတ်ဘူးတခြားဟိုနိုင်ငံမျိုးစုံပေါ့နော်ကျွန်တော်တို့ရောက်ချင်တယ်စူးစမ်းတယ်နောက်ပိုင်းနေလဲကျွန်တော်တို့လို့ဆက်သွဲตั้วผู้ရှိတယ်ဗောเนาะအဲ့ဒါမျိုးတွေဆက်လုပ်ဖို့ရှိပါတယ်လို့ကျွန်တော်မျော်လင့်ထားတဲ့အိမ်မက်ဘဝတာတွေကအိမ်မက်ပဲဗောကျွန်တော်ငငယ်တည်းကဒါတွေဖြစ်ချင်းခဲ့တယ်ဒါတွေလှုပ်ချင်းခဲ့တယ်ဆိုတော့တခုလို့ဒီနေရာရောက်လာတာဆိုတော့လဲဟိုထီပေါက်တယ်လို့မျိုးရောက်လာတော့မဟုတ်ဘူးဗောကျွန်တော်လည်းတဖြည်းဖြည်းတစ်စင်ချင်းတစ်စင်ချင်းတော့ဒီဆောက်လာတယ်ကျွန်တော်ခက်ခဲရတယ်ဖြတ်တန်းခဲ့ရတယ်အများကြီးပဲဆုံးဖြတ်တယ်ဟုတ်ကဲ့တငယ်ချင်းပေါင်းတဲ့မျိုးစုံဆရာသမားပေါင်းများစွာနဲ့လည်းကျွန်တော်တို့ဖြတ်သန်းခဲ့ဘူးတကယ်ကောင်းမွန်တဲ့ဆရာသမားတွေနဲ့လည်းကျွန်တော်တို့ကြုံတွေ့ခဲ့ရတဲ့အတွက်အရင်ကန်ကောင်းတယ်ကျွန်တော်တို့ကကျွန်တော်တို့လမ်းပြပေးခဲ့တယ်သင်ပေးခဲ့တယ်တချင်းလောက်တာမှမဟုတ်ဘူးလူနေထိုင်မှုစရိုက်ကဆရာပေါ့ဘယ်လိုစကားပြောရမလဲဘယ်လိုနေတွေ့ရင်ဘယ်လိုမျိုးနေရမလဲဆိုတဲ့ဟာအထိပါကျွန်တော်တို့သင်ပေးခဲ့တဲ့ဆရာသမားကောင်းတွေရှိခဲ့တယ်အဲ့တည်းလည်းကျွန်တော်တို့ဒီနေ့ဒီလိုကင်မရာရှိမှကျွန်တော်စကားပြောနိုင်တယ်လို့တော့ကျွန်တော်ယုံကြည်ပါတယ်အဲ့တော့ကျွန်တော်ကဟိုဟာသူတို့နဲ့ဆက်ပြီးတော့ဂျိုင်းတဲ့အချိန်ကနေပြန်ပြောရမယ်ဆိုရင်တော့အခုထိပဲကျွန်တော်အများအားဖြင့်လည်းသူတို့လည်းဟိုခဏခဏလည်းပြောပြတယ်ပေါ့နော်ဟိုကျွန်တော်ကိုယ်တိုင်ကဒီသူတို့နဲ့ join ဖြစ်ဖို့အတွက်ကိုကျွန်တော်ကိုကျွန်တော်သူတို့အဖွဲ့နဲ့ perfect ဖြစ်ဖို့ကျွန်တော်အများကြီးကြိုးစားအောင်ပါလို့ဆိုတော့အခုကြိုးစားရင်းနဲ့တော့ကျွန်တော်ကြိုးစားတဲ့အရာလေးကတော့တဖြည်းဖြည်းသူတို့နဲ့ match ဖြစ်လာတယ်လို့ခံစားမိဟိုသူတို့ကိုယ်တိုင်လည်းသူတို့ဆိုတာဒီညီလေးနှစ်ယောက်ကောဒါကျွန်တော်တို့ဝေးရောက်တဲ့ညီလေးတွေနဲ့ရောစုံခဲ့တဲ့အချိန်ကလေးကဟိုကျွန်တော်အကောင်းဆုံးကြိုးစားထားတာဆိုတာလည်းတို့ဘက်ကလည်းဟိုလက်ခံတယ်ပေါ့နော်လက်ခံတယ်ဆိုတော့ကျွန်တော်လည်းရောင်းဝမ်းသာရတယ်တဖြည်းဖြည်းနဲ့တွဲလာရတွဲလာရနဲ့ကျွန်တော်တို့အခုလုပ်နေတဲ့အာဒုတိယအခွေပေါ့လေတို့ဒီ velocity band နဲ့ဆိုလို့ရှိရင်ဒုတိယအခွေအနေနဲ့တို့ထွက်မယ်ဆိုတဲ့ဟာမှလည်းကျွန်တော်ကိုယ့်ရဲ့ဒစိတစ်ပိုင်းအနေနဲ့ကျွန်တော်ပါဝင်ခွင့်ရတယ် team work ထပ်ကိုကြော်ပြီးတော့မိသားစုပုံစံလိုပါဖြစ်သွားတယ်ဆိုတော့ဟိုဒီလိုပါဝင်ခွင့်ရပြီးတော့ဒီလိုညီလေးတွေနဲ့ကျွန်တော်ဒီလိုတွဲပြီးတော့လှုပ်ခွင့်ရတာကျွန်တော်အများကြီးဝမ်းသာတယ်ဟိုဆက်ပြီးတော့လဲကျွန်တော်သူတို့နဲ့သူတို့ရဲ့အကျွမ်းနေကိုပေါ့နော်ကျွန်တော်အကောင်းဆုံးလိုက်ကျွမ်းတာဆင်းပါဆင်းပါမယ်ကျွန်တော်ထပ်ပြီးတော့ကြိုးစားအောင်မယ်ဟုတ်ဟုတ်ကဲ့ပါ So so get back down there I feel about it down so baby I love you ခုဘန်အနေနဲ့ music ပုံစံကြတော့ဟိုဒါကျွန်တော်တို့သတိထားမြင်တော့ဒါနေမင်းဝင်လာပြီးနောက်ပိုင်းမှာတော့တပြိုးလေးတစ်ခါဟိုရှေ့ရဟုတ်တယ်ဖရင်နေဘယ်သူတော့သူဒါသူနဲ့သားသာလာဖြစ်အောင်လည်းပြန်ပြီးတော့ဟို creation လုပ်ကြတာပေါ့เนาะအဲ့တော့ထပ်ပြီးတော့ဘယ်လိုမျိုးထပ်လုပ်ချင်သေးလားဘယ်လိုမျိုးရှိလဲပေါ့ဆက်သွားမယ်အလုံးဝလုံးမှာပါလို့ကျွန်တော်တို့မတူတာတွေကျွန်တော်တို့ကိုယ်တိုင်တော့ကျွန်တော်တို့ထွင်မှုတွေဟာလည်းလုပ်ဖို့ရှိတယ်ဥပမာအဟောင်း organic ဖြစ်တဲ့ guitar tone တွေ music sense တွေအခုကကဘာမောင် trendy ဖြစ်တာ electronic ပါလေ sense ပါလေတခြင်းတွေlo-fi ambient sound and music တွေလာလာများတယ်ပေါ့ဒါပေမဲ့ကျွန်တော်တို့အဲ့ဒါမလုပ်ဘဲနဲ့ကျွန်တော်တို့လေခင်နောက်ပြန်သွားတဲ့ဟာတွေလည်းပါအောင်အဆုံးမို့ဗျအဲ့လိုမျိုးတော့ဆက်လုပ်ဖို့လို့ရှိတယ်ပေါ့နော်ဒီဒုတိယခွေကအဲထူးဆန်းတဲ့ရတာပေးတဲ့product တစ်ခုဖြစ်မှာအဆုံးတော့နည်းနည်းပါမှာပေါ့နော်အဆုံးပါမှာအဆုံးပါမှာအဲ့လိုပဲ
ပြောလို့ရပါတယ်ဟုတ်တော့ရောက်စလုံးရောညီလေးတွေနဲ့ရောတိုင်ပင်ခဲ့ကြတဲ့အချိန်မှာကျွန်တော်တို့တွေစင်ငယ်တွေထွက်နေရတာတိတ်ပြီးတော့မဟုတ်တော့ဘူးလားလို့ခံစားမိတယ်အဲ့တော့ဟိုအခွေလေးကိုတော့ကျွန်တော်တို့ပြီးမြောက်တော့ milestone ကိုလောက်ချင်တယ်ဟိုသူတို့ထက်ဆိုင်ကျွန်တော်ပို့ပြီးတော့ပို့လောက်ချင်တာပေါ့နော် why ဘာကြောင့်လဲဆိုတော့ဟိုကျွန်တော်ဆက် join ဖြစ်ပြီးတဲ့အချိန်တည်းကျွန်တော်အမှတ်တရအနေနဲ့ကျွန်တော်အရင်ဟိုသူတို့နဲ့ဒီလိုအခွေထွက်တယ်ဆိုတော့ဟိုခုနကအောင်ပြောလို့ပဲ milestone အနေနဲ့ရောကျွန်တော်ဘဝရဲ့အမှတ်တရအနေနဲ့ရောဟိုပြီးတော့ကိုကိုယ်တိုင်လည်းစိတ်ပါလို့လည်းပါတာပေါ့နော်အဲ့လိုဆိုတော့ဟိုနှစ်နှစ်သုံးနှစ်လောက်ခြားသွားပြီဗျခြားသွားပြီဆိုတော့အကုန်တိုင်ပင်ကြတဲ့အချိန်မှာကျွန်တော်တို့ဒုတိယအခွေကိုကျွန်တော်တို့ဖြစ်အောင်တော့လုပ်မယ်ဆိုပြီးတော့အခုရေးနေတာလည်းအားလုံးလည်းဟိုတော်တော်များများလည်းပြီးနေပြီကျွန်တော်တို့ဟိုဟာဘယ်လိုပြောမလဲဟို pre production လုပ်ဖို့ပဲဒီနှစ်အကုန်တော့ကျွန်တော်တို့မှန်းထားတယ် timeline ကိုတော့ဟုတ်အဓိကပြောချင်တာကတော့ကျွန်တော်တို့ကျေးဇူးတင်ပါတယ်ပေါ့အဲ့ဒါတကယ်တကယ်စကားပေါ့တော့ကျေးဇူးတင်ပါတယ်ကျွန်တော်တို့အကောင်းဆုံးစူးစမ်းရတယ်သို့တော့အခက်အခဲတွေကြားထဲမှာအဆင်မပြေမှုတွေစိတ်နှောက်ယှက်မှုရှိနေတော့လဲနော်ရှိသွားတယ်ပေါ့ကျွန်တော်အဲ့အတွက်လည်းကောင်းမှန်တယ်ဒါပေမဲ့အဲ့ဒါကိုလည်းကျွန်တော်တို့ YouTube မှာချက်ချင်းကျွန်တော်အမြန်ဆုံးပြန်ရအောင်ဒီ content တွေကိုဟိုညှိစရာရှိရညှိပြောစရာရှိရပြောပြီးကျွန်တော်ချက်ချင်းအဲ့ဒါကိုကျွန်တော် YouTube channel မှာရအောင်ကျွန်တော်အမြန်ဆုံးလည်းကျွန်တော်တို့ဘက်ကစူးစမ်းပြီးပြန်တင်ပေးလိုက်တယ်ပေါ့ဆိုကြည့်ချင်နေကြမှာပဲကျွန်တော်ဆိုရင်လည်းကျွန်တော်အရင်ကြိုက်တဲ့ music band အဲ့လိုမျိုးနိုင်ငံခြားမှာကျွန်တော်စောင့်ကြည့်ခဲ့ပြီးတော့ဟိုကျွန်တော်ဖြစ်ပြီးတော့မကြည့်လိုက်ရတဲ့ feel ကျွန်တော်ခံစားမိရအဲ့အတွက်လည်းကျွန်တော်တို့စောင့်ကြည့်နေတဲ့တကယ်ချင်းတွေပေါ်လာရလေအဲ့လိုဖြစ်မှာပဲဆိုတော့စိတ်နဲ့ကျွန်တော်အကောင်းဆုံးကြိုးစားပြီးအမြန်ဆုံး yeah YouTube channel ပေါ်ကိုကျွန်တော်ရအောင်ပြတ်တင်မိလာတယ်ပေါ့အားလုံးလည်းပြီးတော့ကြည်ပြီးတဲ့ဒီတွေတော်တော်လည်းစိတ်ကြည်နှံ့မှုရမယ်လို့လည်းကျွန်တော်မျှော်လင့်တယ်ဟောကျွန်တော်တို့ဘက်ကလည်း audio အဖြစ်ရော video အဖြစ်ရော performance အဖြစ်ရောအားလုံးကိုကျွန်တော်တို့တေချာလေးကိုအချိန်ကြီးအများကြီးယူလာတာတခြားပွဲတွေလို့တော့မဟုတ်ဒီပွဲတော့ကျွန်တော်အများကြီးချိန်ယူလာတာအဆုံးပြီးတော့အဆအဆုံးပေါ့ဒီပစ္စည်းဆောင်ပေါက်တဲတာအစနောက်ဆုံးကျွန်တော်တို့အကုန်လုံး director ဟိုလုတ်ပြီးတော့အဲ့လိုကိုယ့်ဟာကိုယ် edit တွေဆက်ပြီးတော့အဲ့လိုတော့ထိုင်ကုန်အထီးကိုအကုန်သွားအကုန်လုတ်ပြီးတော့လုတ်ရတာအစဆုံးပေါ့နော်ကျွန်တော်တို့ကူညီပေးတဲ့ဒီ location နေရာတွေကအစ instrument တွေအကိုရီးယားစားလို့ကူညီပေးတဲ့လူတွေအများကြီးရှိတယ်အဲ့လူတွေတကယ်ကျေးဇူးတင်တယ်ပေါ့နော်ဘလို့ပဲပြောပြောနေရာပြဆုံးပါမယ်ဟုတ်ကဲ့ဟုတ်အားလုံးပဲအကုန်စူးစမ်းရတဲ့အတွက်အဲ့ဒါလေးကိုအတိအမှတ်ပြုပေးတာကျွန်တော်တို့တကယ်တန်ဖိုးရှိတဲ့ဟုတ်ကဲ့ဆုလက်ပဲပေါ့နော်ပြင်ရတဲ့ဟာတော့တကယ်ကျေးဇူးတင်ပါတယ်ဗျ